လုံးမဲ့မင်္ဂလာပါ။မြန်ခရစ်တိုကနောက်ဆုံးရရှိထားတဲ့ခရစ်တိုနဲ့ပတ်သက်တဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဂျာမနီဈေးကွက်ကနေ Binance ထွက်ခွာတဲ့သတင်းနဲ့အတူနီပွန်ပီက Worldcoin လူတန်းရှိကြီးအကြောင်းသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ညီမကတော့စီစဉ်တင်ဆက်သူ Cherry ဖြစ်ပါတယ်။ပထမသတင်းသဘောအနေနဲ့ဂျာမနီဈေးကွက်ကနေ Binance ထွက်ခွာမဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။ Binance ဟာဂျာမနီကနေ License ပြန်ရုပ်သိမ်းပြီးဂျာမနီဈေးကွက်ကနေထွက်ခွာတော့မှာဖြစ်ကြောင်းသိရပါတယ်။ဂျာမန်ဘဏ္ဍာရေးဌာနဘက်ကနေ Binance ရဲ့ license application ကိုဆိုင်းငံ့ထားခဲ့ပြီးနောက်မှာ Binance ကလည်း Germany ကနေထွက်ခွာဖို့ဆုံးဖြတ်ခဲ့တာပါ Binance CEO CZ ကတော့ဥရောပသမဂ္ဂရဲ့ crypto စည်းကမ်းတွေကိုလိုက်နာနိုင်အောင်ကြိုးစားသွားမယ်လို့ဆိုထားပေမဲ့ Binance ကတော့ဥရောပနိုင်ငံတွေနဲ့အဆင်မပြေဖြစ်နေပါတယ်အခုလက်ရှိမှာ United Kingdom, Cyprus, Netherlands နဲ့ Germany တို့ကနေထွက်ခွာခဲ့ပြီးဖြစ်ပြီး France မှာလည်း Binance ကိုစုံစမ်းစစ်ဆေးမှုတွေလုပ်နေပါတယ်ဆက်လက်ပြီးတော့နီပွန်ပီကဝေါ်ကွင်လူတန်းရှိကြီးအကြောင်းသတင်းကိုတင်ဆက်ပေးပါမယ်။ဝေါ်ကွင်ကတော့ဒီရက်ပိုင်းမှာလူပြောများနေတယ်လို့ဝေဖန်မှုတွေလည်းများနေတဲ့ crypto project တစ်ခုဖြစ်နေပါတယ်။စတင် launch လုပ်ခဲ့ချိန်တည်းက privacy အပိုင်းကိုစိုးရိမ်ကြသူတွေများနေတယ်လို့ဝေါ်ကွင်အနေနဲ့သူတို့လက်ခံထားတဲ့အရေးကြီး privacy data တွေအပေါ်တာဝန်ခံနိုင်မှုအပြည့်အဝရှိဖို့လိုအပ်ကြောင်းထောက်ပြနေသူတွေလည်းရှိနေတာပါ။ဒါအပြင်ကိုယ့်ရဲ့မျက်လုံး scan data နဲ့ digital ID လုပ်ထားပြီး asset တွေထည့်သိမ်းထားတဲ့အခါဒီ asset တွေကိုလူကျင်သူတွေကကိုယ့်မျက်လုံးနှိုက်ထုတ်သွားတာမျိုးရောမဖြစ်နိုင်ဘူးလားဆိုပြီးပေါက်ပေါက်ရှာရှာမေးခွန်းထုတ်သူတွေလည်းရှိနေပါသေးတယ်။ဒီလိုမျိုးဝေဖန်မှုတွေမေးခွန်းထုတ်မှုတွေမြင့်တက်နေပေမဲ့လည်း Worldcoin ရဲ့ co-founder ဖြစ်သူ Sam Altman ကတော့ Worldcoin ID ရဖို့အတွက် iScan ဖတ်ဖို့တန်းစီနေကြတဲ့လူတန်းရှိကြီးကိုရက်ပြထားတဲ့ဗီဒီယိုတစ်ခုကို X မှာတင်ထားခဲ့ပါသေးတယ်။Sun Altman အဆိုအရတော့လူတယောက် ice scan ဖတ်ရင် 8 စက္ကန့်သာကြာကြောင်းသိရပါတယ်။ဒါပေမဲ့လည်းဒီလောက်လူတန်းရှိကြီးဟာ Worldcoin ID လူချင်းလွန်းလွန်းတန်းစီနေကြတာမဟုတ်ပဲတယောက်ကို 25WLD ဒေါ်လာ50ဝန်းကျင်ပေးမယ်ဆိုလို့သာတန်းစီနေကြတာဖြစ်ကြောင်းလည်းသတင်းတွေထွက်နေပြီးတော့လူပဏ္ဏယောက်အထိလာတန်းစီခဲ့ကြတယ်လို့ဆိုတာကိုတော့အတိအကျမသိရသေးပါဘူး။ဟောင်ကောင်မှာတော့ Worldcoin ဟာlaunch လုပ်ပြီးချင်းပထမနေ့မှာ200 sign up အတိရာရခဲ့ကြောင်းလည်းသိရပါဗါး။အကောင့်ရောအစိုးရရှိနေတဲ့ဒီလိုဝေဖန်မှုတွေကြားထဲမှာ Worldcoin ကတော့သူတို့ရဲ့ digital ID တွေကိုကပ္ပနေရအနက်မှာဖြန့်ကျက်နိုင်မှုစက်ကြိုးစားထားမယ်လို့ဆိုထားပါဗါး။ဟုတ်ကဲ့ပါ။ဒါကတော့ညံ crypto ကနောက်ဆုံးရရှိထားတဲ့ crypto နဲ့ပတ်သက်တဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နားဆင်ပေးခဲ့ကြတဲ့နားတော်သားရှင်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။